ကိုကိုအလုပ်တွေများလို့ပင်ပန်းနေပြီလားအလုပ်တွေကိုမလုပ်ပေးနိုင်ပေမဲ့ကိုကိုကိုမောဖြစ်စေမယ်ကိုကိုရဲ့ချစ်ဆုံးလေးရှိရနော်ကိုကိုမိသားစုတငယ်ချင်းတွေနဲ့အဆင်မပြေပြန်ဘူးလားတည်ရအောင်မကူညီပေးနိုင်ပေမဲ့ကိုကိုအဆင်ပြေပြေနေပါလို့ဖြောင်းပြပေးမယ်ကိုကိုရဲ့ချစ်ဆုံးလေးရှိရနော်ကိုကိုပေါ်မနာလိုသူတွေကြောင့်အာယုံလို့ရပြန်ပြီလားမနာလိုသူတွေရှင်ကနေမကောက်ပဲပြီးနိုင်ပေမဲ့ကိုကိုမှန်တဲ့အကြောင်းကိုကိုဘက်ကနေရက်တည်ပေးမယ်ကိုကိုရဲ့ချစ်ဆုံးလေးရှိရနော်ကိုကိုစိတ်ဖြီးစည်းမှုတွေများလို့စိတ်ရှုပ်နေပြန်ပြီလားကိုကိုစိတ်ပြောအောင်မျိုးစုံဟာတာလို့ပြပေးမယ်ကိုကိုရဲ့ချစ်ဆုံးလေးရှိရနော်ကိုကိုခက်ခဲတွေကြောင့်စိတ်တွေဒေါသကြီးနေရပြန်ပြီလားကိုကိုနားမှာကိုပြီးတော့မဖြေရှင်းပေးနိုင်ပေမဲ့ကိုကိုပြောသမျှနားထောင်ပြီးကိုကိုစိတ်ကိုနားလည်တယ်ကိုကိုရဲ့ချစ်ဆုံးလေးရှိရနော်ကိုကိုမမေ့ပါနဲ့နော်ကိုကိုအတွက်မကူညီနိုင်ရင်တော့ကိုကိုစိတ်ကိုနားလည်ပြီးတော့ညဝေခံစားပြီးမယ်ကိုကိုရဲ့ချစ်ဆုံးလေးရှိတယ်ဆိုတာလေကိုကိုတလောကလုံးမှာရှောင်နေရင်တော့ကိုကိုရဲ့ချစ်ဆုံးလေးကကိုကိုကိုချစ်နေမှာပါအရန်ချစ်တယ်နော်ကိုကို